မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဇလပီးရာညွှန်ကြားမှုဌာနမှာ2023ခုနှစ်ဇန်နဝါရီလ1ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုက်ခိုက်ရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ18ဒီဂရီဆက်ဆီယက်63ဒီဂရီဖာရင်ဟိုင်းရန်ကုန်မြို့မှာ19ဒီဂရီဆက်ဆီယက်66ဒီဂရီဖာရင်ဟိုင်းနဲ့မန္တလေးမြို့မှာ16ဒီဂရီဆက်ဆီယက်61ဒီဂရီဖာရင်ဟိုင်းတို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသချုပ်လို့မှာဖမ်းဝီရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ဩတောင်ပိုင်းတို့မှာတင်ရတင့်တင့်ဖြစ်တော်နေပြီကြံမင်္ဂလာပင်လယ်ဩမှာတင်ရနေငယ်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတင်ရတင့်တင့်ဖြစ်တော်နေပြီကြံဒေသတွေမှာတင်ရနေငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်ဩအခြေအနေကတော့ကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ဩတောင်ပိုင်းတို့မှာတင်ရတင့်တင့်ဖြစ်တော်နေပြီကြံမင်္ဂလာပင်လယ်ဩမှာတင်ရနေငယ်ဖြစ်တော်နေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းပြင်မှာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ဘီမှာ9ဘီခန့်ရှိနိုင်ပါတယ်ဒီကနေ့ညနေအထိခမန်းချက်များအနေနဲ့အရောစကိုင်းတိုင်းထပ်ပိုင်းကချင်ပြည်နယ်ချမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးနေငယ်တချုံရွာနိုင်ပြီးစကိုင်းတိုင်းအောက်ပိုင်းချမ်းပြည်နယ်တောင်ပိုင်းပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတန်ဒေသကြီးကရပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာသင်ရတင့်တင့်ဖြစ်တော့ကချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊နေပြည်တော်နဲ့မန္တလေးတိုင်းဒေသကြီးတို့မှာအများအပြားတာယာပါမယ်။နေပြည်တော်နဲ့ဤတဝိုင်းအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးအချိန်မှာ30ဒီဂရီဆက်စီယက်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင့်တင့်ဖြစ်တော်မူပါမယ်။အမြင့်ဆုံးအချိန်မှာ32ဒီဂရီဆက်စီယက်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားတာယာပါမယ်။အမြင့်ဆုံးအချိန်မှာ28ဒီဂရီဆက်စီယက်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့စကိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ချမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များအနှဲငယ်ယောင်းနေနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ